Okay, general ku ROS2 Launch ko lila ji no ROS2 Launch ko lila ji me so ro click ဟုတ်ပြီအဲ့တော့အရင်ဆုံး Python ခေါ်ကြည့်လိုက်နော် Python Python မရှိဘူးတဲ့ဟုတ်ပါပြီ Python 3ပေါ့နော်Python 3ဆိုဟုတ်ပြီ OS ကို import လုပ်ထားကြည့်အောင် import OS import iman enters Python package import import sorry ဆိုလို့မမှားနေတယ် get pcg package sci share ပြန်ရ ecg ကို directory ပေါ့နော်သူ့ကို import လုပ်ကြည့်မယ်ဒီမှာမှားနေရှေ့ဆုံးက import mode from ပေါ့နော် fro from okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ package တစ်ခုကိုရှာကြည့်အောင် package ကဘာ package လဲဆို gazebo package ပေါ့နော်ဒီ gz pkg ပေါ့နော်ဘယ် package ကိုရှာမလဲဆို get pkg package share directory mini papa gazebo gz pkg okay เนาะဒါဆိုရင် package ရှိတဲ့ patch ကိုတခါတည်းပြပေးနိုင်တယ်เนาะဟုတ်ပြီဒါ argument တွေသူတို့သုံးနေချိန်ကြရင်ဒါမျိုးပေါ့ဟုတ်ပြီနောက်တော့ကျွန်တော်တို့ string တွေ join တဲ့ဟာတစ်ချက်ကြည့်ကြည့်အောင်เนาะ join ပေါ့เนาะ join ကို os.bat/patch. ဒါဒီအကောင်တွေကတော့ဟိုလေသုံးဖို့လို့ရှိရင်တော့ Python သုံးဖို့လို့ရှိရင်တော့သိမှာမသုံးဖို့လို့ရှိရင်တော့ခါလေးကြိုင်တော့ဘာရေးတာမှမသိဖြစ်နေတယ်ခုနကကျွန်တော် gz pkg ပေါ့เนาะ gz pkg တဲ့ကconfig champ တဲ့ join ဆိုတဲ့ YAML file လေးကိုကျွန်တော် patch လမ်းကြောင်းရမရကျွန်တော်ကြည့်ကြည့်မယ်เนาะ gz pkg ပြီးလို့ရှိရင်သူထဲမှာ config ဆိုတော့ရှိတယ်ဆိုတော့ config ပြီးရင်ဒီ mp champ ဆိုတော့ရှိတယ်ဆိုတော့ပြီးတဲ့ခါကျတော့သူမှာ file define ရှိမှာပေါ့เนาะ join.yml တကယ်တော့ file မရှိပါဘူးကျွန်တော်ရှောက်ရိုက်နေ okay okay အဲ့ဒါမှားနေတယ်တဲ့เนาะ join ဆိုတာမရှိဘူးကျွန်တော်ရိုက်တာများလာပြီ join เนาะ sorry join okay အဲ့ဒါ join เนาะဒါဆိုရင်ကျွန်တော်တွားချင်တဲ့ patch အပြည့်အစုံကိုကျွန်တော်တို့ရတယ်เนาะဒါပဲအဲ့တော့ find directory argument အနေနဲ့ patch ထည့်ပေးခြင်းနဲ့ရှင်းကြရင်ဒါပါပဲเนาะတခြားဘာမှလုပ်နေတာမဟုတ်ဘူးနောက် launch argument တွေကြော်ညာတာဥပမာဒီ ecl declare harvest ပေါ့เนาะအဲ့တော့ launch argument တွေကြော်ညာမယ်ဆိုလို့ရှိရင် from launch တဲ့က ecg1s action တဲ့ကပဲ imp over the import ecl declare launch argument เนาะဟုတ်ပြီဒါဆိုရင် argument ကျွန်တော်ကြီးညာပြမယ်ဒါခုနကတော့စာတွေ့ရှင်းပြထားတဲ့ဟာပါပဲเนาะအဲ့တော့ကျွန်တော် harvest ကိုကြီးညာ ecl declare harvest ဆိုတဲ့ variable သုံးမယ်ပြီးရင် ecl declare message launch argument ပြီးလို့ရှိရင် name ကဘာလဲဆို harvest ပြီးရင် default value က false ပြီးရင် option တွေပေါ့နော် description က launch harvest ဟုတ်ပြီပိတ်လိုက်မယ် declare harvest เนาะအဲ့ဒါဆိုရင်သူက argument object တစ်ခုကိုဖန်တီးပြီးသွားပြီသူရဲ့ default value က false ပဲเนาะသူရဲ့ name က harvest ပေါ့ဒီ argument ကိုကျွန်တော်တို့ long file တွေကိုထည့်လို့ရတယ် another long file တွေကိုထည့်လို့ရတယ် okay ဟုတ်ပါပြီเนาะလက်တွေ့ကျွန်တော်တို့ source code ကိုလေ့လာကြည့်အောင်အဲ့တော့ဒီ file မှာကျွန်တော်တို့ dolly ကိုရှေ့မှာ launch ခဲ့တယ် dolly launch ခဲ့တော့ဆိုရင် node ကဘယ်နှခု launch ခဲ့တယ်လဲဆိုတော့ကြည့်မယ်ဆိုရင်node တစ်ခုပေါ့နော်နှစ်ခု follow node ရယ် harvest node ရယ် follow node မှာဆိုရင်ဒီ package dolly follow package တွေကဒီကောင်ကို launch လုပ်ခဲ့တာ output screen ဆိုတာ terminal မှာလာပြပါ
command velocity ဆိုတော့ CMD fair ကို dolly CMD fair အဖြစ်ပြပါလို့ပြောတာเนาะကျွန်တော်တို့ command velocity မောင်းတာ dolly တော့မသွားဘူးလေနော်မသွားဘူးဆိုတော့ဒီကောင်ကနောက်မှ topic နဲ့ကျွန်တော်တို့မှားလို့ဖြစ်ပါလိမ့်မယ် okay ဒါ remap လုပ်ထားတာเนาะ laser scan ဆိုတဲ့ laser dolly laser scan အဖြစ်ပြောင်းထားတာ topic နဲ့သူပြောင်းထားတာဒါကြောင့်ကျွန်တော်တို့မသွားတာဖြစ်လိမ့်မယ်ဟုတ်ပြီဒါဆိုရင်follow node တခုရှိတယ်နောက် arvis node arvis ကတော့ arvis 2 package တွေက arvis ပဲသူ argument ထည့်ထားတယ် -d နဲ့ os pass join ဆိုတော့ dolly package dolly gazebo လေ package dolly gazebo ကပါလေ dolly gazebo ရဲ့ file patch ပဲเนาะဒီ package ရဲ့ file ပဲဒီ package ထဲက arvis ထဲက dolly gazebo တော့ arvis ကို run မယ်เนาะ ROS run arvis 2 -g ဒီပတ်လမ်းကြောင်းဒါပဲเนาะconnection if connection launch configuration arvis เนาะ arvis true မှာပဲเนาะသူကို launch လုပ်ဖို့တော့ပေါ့ဟုတ်ပြီအဲ့တော့အပေါ်မှာ gazebo launch လုပ်တာ gazebo ကဘယ်လို launch လုပ်တာလဲ gazebo ကြောင့်ဒီမှာ note အနေနဲ့ launch တာမဟုတ်ဘူးတခြား launch file ကို run လာတာ gazebo ROS package ထဲက launch ထဲက gazebo launch Python ကို run မယ်တဲ့ဒါပါပဲเนาะအဲ့တော့ကျွန်တော်တို့ run လိုက်တဲ့ကောင်ဒီ note နှစ်ခုနဲ့ launch file တစ်ခုပေါ့ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဖွင့်ကြည့်အောင်ဒါဆိုသူ include လုပ်ထားတဲ့ launch file include လုပ်ထားတဲ့ launch file ကဘယ်မှာတော့ဆိုတော့ gazebo ROS တဲ့เนาะအဲ့ control O နှိပ်လိုက် control O နှိပ်လိုက်မယ်ဆိုတော့เนาะ gazebo ROS ကအဲ့လိုတော့ကြည့်လို့မရဘူး terminal နဲ့ကြည့်မှရအောင်เนาะROS cd gazebo เนาะ gazebo ကျွန်တော်เนาะဟိုဟာ patch နဲ့ရေးတာမှာတကယ်တော့ပိုင်သုံးနေရှင်ပူအောင်ကောင်းเนาะROS CD ကောင်းအောင်ထားလိုက်ပါ LED message launch ls เนาะအမှသူ launch ထားတယ် gazebo launch တော့ပိုင်သုံးပေါ့เนาะ go gazebo launch တော့ပိုင်သုံးเนาะဘာတွေရှိလဲချက်ကြည့်အောင်ဒီခုနအတိုင်းပဲ header တွေရှိတယ် generate launch description launch argument ရှိ GUI true in GUI ပေါ်လာလိမ့်မယ် force ပေးတိုင်း headless version gazebo server ရွေး RAM ပြီးတော့ GUI မပါဘူးဖြစ်နေလိမ့်မယ်เนาะဒါက server GZ server ကို run တာပေါ့ဟုတ်ပြီသူကဘာကို run တယ်လဲဆိုတော့ GZ server.launch Python နဲ့ GZ client.launch Python ကို run လာတာเนาะဒီ launch file ထဲကပဲ server နဲ့ client ကို run ထားတာဒီမှာဖတ်ရတော့ပေါ့ all okay control O နဲ့ server နဲ့ client ကိုဖွင့်ကြည့်အောင်เนาะအဲ့တော့ server မှာဘာရေးထားတော့ဆိုတော့ခါကျတော့ server မှာကgazebo ရဲ့နော် rendering လုပ်မဲ့အချက်လက်တွေ physics အချက်လက်တွေကိုထည့်ထားပြီးတာเนาะလူအိမ်ပြင်လို့ရအောင်เนาะဒါဆိုသူတို့ကrobot company ကဒီ gazebo ROS ရဲ့ package ကိုယူသုံးလိုက်တာဆိုတော့ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီမှာတော်ရုံတန်ရုံပြင်ဖို့เนาะဒီ simulator wall ရဲ့အချက်လက်ကိုမပြင်ဘူးဆိုဒီမှာတုံပြင်စရာအချက်လက်မရှိဘူးလို့ကျွန်တော်ယူဆမယ်ဘာလို့ဆိုသူတို့လည်းဒီတိုင်းပဲကောက်သုံးပြလိုက်တော့เนาะ ROS ရဲ့အားတာချက်ကအဲ့ဒါပဲသူများဖန်တီးထားတဲ့ package ကိုအလွယ်ကူဟိုဟာကိုကောက်သုံးပြလိုက်လို့ရတယ်เนาะအဲ့လိုဒါမှအလုပ်တွင်အောင်လုပ်ထားတာပါဒါကြောင့် gazebo launch Python က server နဲ့ client ကို run ပေးတယ်เนาะပြီးတော့ GUI ကိုလည်း run ပေးတယ်ပေါ့เนาะဒါကြောင့်သူကခေါ်ထားတာပြီးရင် dolly robot ရှိတယ်ပြီးရင် return အနေနဲ့ကျွန်တော်တို့ gazebo ရဲ့ follow ရဲ့ arvis ရဲ့ launch file တစ်ခုရဲ့ note နှစ်ခုရဲ့ကို run ပါတယ်ဟုတ်ပြီနောက်တော့ဘာရှိအောင်လဲဆိုတော့ dolly ရဲ့ war ပေါ့နော် dolly ရဲ့ war ကြာတော့သူက package dolly gazebo တဲ့ dolly gazebo တွေက war တွေကဒီ war ကိုသူက launch လုပ်မှာအဲ့တော့ argument က war default tempo က horrifying patch ကြီး I'm not a description ကအဲ့ဒီကောင်က SGF file နဲ့ဟုတ်ပြီအဲ့ဒါဆိုရင် dolly gazebo တွေက war လဲ dolly empty war ကိုတစ်ချက်တော့ကြည့်အောင် control O dolly gazebo တွေက war ထဲက dolly empty war ကိုကြည့်မယ်ဆိုလို့ရှိရင် model 3ခုကိုထည့်ထားတယ် model ဒီ dolly ရဲ့ ground plane ရဲ့ sun ရဲ့ပေါ့နော်ဒါ SGF file SGF သင်ခန်းစာရှိမှကျွန်တော်တို့ကြည့်ခဲ့ပြီး URDF မဟုတ်ဘူးဘာမှမဟုတ်လို့ model 3ခုကိုကောက်ထည့်ပြီးတော့เนาะဒီမှာ dolly အတွက်ဆိုရင် position မှာပေးလိုက်တာပဲဒါပဲပေါ့เนาะဒါက dolly ရဲ့ launch file ကိုလေ့လာကြည့်တာနောက်
တစ်ခုကြာရင်ကျွန်တော်တို့ Pepper ရဲ့ launch file ကိုလေ့လာကြည့်အောင် Thank you